ငချောက်ရိုးလေးရဲ့စင်ခရမ်းညင်သီးလေးရဲ့မြစ်ကလေးရဲ့နဲ့တီးရွက်စုံရခိုင်ချက်ကလေးချက်မှာဖြစ်ပါတယ်ဒီဟင်းမွဲလေးကိုမမတ်ရပြောရရင်ငပလီဘက်ကိုအလဲသွားပြရင်ထမင်းစားနာတဲ့ထမင်းဆိုင်မှာချက်တဲ့ချက်နီးပုံစံမျိုးလေးတိုင်းချက်စားကြည့်မှာဖြစ်ပါတယ်အဲ့တော့ဘယ်လိုချက်မလဲဆိုတာစက်ကြည့်ပေးကြပါအောင်ခင်ဗျာဒါကတော့ပိန်းနေသီးလေးတွေပြုတ်ထားတာဖြစ်ပါတယ်စူပုတ်ရွက်ဘူးညွန်ရုံးပရီဒီစင်ခရမ်းညင်သီးနဲ့မြစ်ကလေးတွေဖြစ်ပါတယ်ဒါကတော့ပေါဝင်ပစ္စည်းလေးတွေပါမြင့်ငပိကိုရေဖြော်ထားတာကြက်သွန်အဖြူနီငရုတ်သီးစိမ်းဖြစ်ပါတယ်ဒီနေရာမှာငချောက်ကိုအသားသုံးရင်လည်းရပါတယ်ကျွန်တော်တို့ကငချောက်ရိုးလေးနဲ့ချက်ပါတယ်ခင်ဗျာပိုစားကောင်းပါတယ်ဒါကတော့စင်ခရမ်းညင်သီးလေးတွေလီတာပါအရင်ဆုံးငချောက်ကိုစီထဲမှာအရင်ဆုံးမှုန်းနေအောင်ကြော်လိုက်ပါမယ်ခဏပဲကြော်ပြီးတဲ့အခါမှာငချောက်ကိုတန်းဆယ်ထားပြီးတော့ဒီငချောက်ကြော်တဲ့စီထဲကိုပဲကြက်သွန်အဖြူနီထည့်ပြီးတော့စီတက်မှာဖြစ်ပါတယ်အဖြူနီလေးစီတက်လာတာမှုန်းလာပြီဆိုတဲ့အခါမှာရေဖြော်ထားတဲ့ညင်ငပိအီလေးကိုထည့်ပြီးတော့စီတက်ရမှာပဲဖြစ်ပါတယ်ငပိအီလေးထည့်ပြီးတော့မှုေးလာပြီဆိုတဲ့အခါမှာငချောက်ကလေးတွေထည့်ပြီးတော့လုံးပါမယ်ခင်ဗျာငချောက်လေးတွေတမသွားပြီဆိုတဲ့အခါမှာငရုတ်သီးစိမ်းထောင်းထားတာလေးထည့်ပါမယ်စင်ခရမ်းညင်သီးလေးထည့်ပါမယ်စင်ခရမ်းညင်သီးကတော့အချင်းတက်ကလေးရှိပါတယ်ခင်ဗျာဒီနေရာမှာမြစ်ကိုမိမိစိတ်ကြအသုံးပြုနိုင်ပါတယ်မြစ်ကလေးတွေကိုတမအောင်မှွေပြီးသွားတဲ့အခါမှာတော့ပိန်းနေသီးတွေထည့်ပါမယ်အရသာအတွက်စားအချုံမုတ်ကိုမိမိစိတ်ကြအသုံးလို့ရပါတယ်ခင်ဗျာအရသာလေးတွေတီချာသမအောင်မှွေပြီးသွားပြီဆိုတဲ့အခါမှာတော့ရေနှဲငယ်ထည့်ပြီးတော့အထဲထဲကအသီးရွက်ကလေးတွေနွန်းသွားအောင်ကျွန်တော်ခဏတည်ထားမှာဖြစ်ပါတယ်ဒါလေးတွေကတော့ရွှေဖြုံသီးပါးလိထားလေးတွေထည့်တာဖြစ်ပါတယ်ပါဝင်ပစ္စည်းအလုံးထည့်ပြီးသွားပြီဆိုတဲ့အခါမှာအနူးလွယ်တဲ့ဘူးရွက်နဲ့ရုံးပရီတီကိုထည့်ပြီးတော့အဖုံးလေးခဏအုပ်ထားပါမယ်ခင်ဗျာဒီလိုအခြေအနေမှာတည်းကမွှေးကြိုင်ပြီးတအိမ်လုံးကိုအနံ့နဲ့ဆွဲဆောင်နေပါပြီခုလိုပူပြင်းတဲ့ရာသီဥတုလေးတွေမှာဒီလိုမျိုးလေးတွေချက်စားတာကထမင်းပုံမြင်စေပါတယ်ကဲနောက်ဆုံးမှာတော့စူးပုတ်ရွက်လေးကိုအုပ်ပြီးစူးပုတ်ရွက်လေးနုံးပြီဆိုတာနဲ့စားဖို့အတွက်ကိုအစင်းလေးဖြစ်ပါပြီခုဆိုရင်တော့အရန်ရတာရှိပြီးအရန်စားလို့ကောင်းတဲ့တီးစုံရခိုင်ချက်ကလေးရပြီဖြစ်ပါတယ်ဒီဟင်းလေးကစင်ခရမ်းညင်သီးလေးရဲ့အချင်းတက်ကလေးရဲ့ငပိရဲ့အငံတက်ကလေးရဲ့အသီးအရွက်စုံရဲ့အချိုတက်ကလေးရဲ့နဲ့အရန်စားလို့မိပါတယ်ဗီဒီယိုအဆုံးထိကြည့်ရှုပေးတဲ့သူတူတူယောက်ချင်းစီတိုင်းကိုကျေးဇူးများတင်ပါတယ်